ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ပရိသတ်များကျွန်တော်ပြောမှာက၃ချက်ပြောမယ်ပေါ့နော်၃ချက်မှာတရားညီကောင်မောင်နှမတွေစဉ်းစားလို့ရအောင်လို့ဟိုကျွန်တော်ဖုံးဆက်ပြီးတော့ပေါ့နော်ပြောတဲ့လူကြီးကျွန်တော်စပြီးပေါ့နော်ရခိုင်နဲ့မွေဘွေးကိုတဲ့မွေဘွေးအို့နောက်မှတက်တဲ့ရခိုင်ကိုရင်တက်တဲ့ကျွန်တော်အဲ့စကားတွေလာမပြောနဲ့နံပါတ်၁ချက်နောက်တော့ရခိုင်မုတ်တီမစားဘူးဆိုတော့နံပါတ်2အချက်အဲ့စကားကိုကျွန်တော်မပြောနဲ့မန္တလေးရန်ကုန်မှာရခိုင်လူမျိုးမနေရဘူးလို့ကျွန်တော်လာမပြောနဲ့ကျွန်တော်လက်မခံဘူးခင်ဗျားတို့လွတ်လပ်စွာသဘောထားကိုလွတ်ခွင့်ရှိတယ်ရခိုင်ပြည်နယ်ကိုခင်ဗျားတို့ကျွန်တော်အပြစ်ပြောတာမဟုတ်ဘူးဒါကခင်ဗျားတို့ရဲ့စိတ်ခံစားချက်နော်စိတ်ခံစားချက်တစ်ခုပေါ့နော်ရခိုင်မုတ်တီမစားဘူးလို့ဒါခင်ဗျားတို့ကျွန်တော်စိတ်မဆိုးဘူးနော်ခင်ဗျားတို့နောက်နောက်များကြရင်ဒီလိုမျိုးစဉ်းစားနိုင်အောင်ချင်းချင်းနိုင်အောင်လို့ကျွန်တော်ပြောပြတာเนาะကျွန်တော်ခင်ဗျားတို့အပြစ်ပြောတာမဟုတ်ဘူးကျွန်တော်တို့တယောက်နဲ့တယောက်ပြန်လဲပြီးတော့ဘ ഹു ဒုဒမျှဝေတာခင်ဗျားတို့ပြောလိုက်တဲ့ဆိုးကျိုးတွေเนาะဆိုးကျိုးတွေကခင်ဗျားတို့ကတော့အခုเนาะအဲ့လိုလုံဆော်တဲ့လူတွေအများကြီးရှိတယ်မန္တလေးမှာเนาะခင်ဗျားတို့တကယ်လုံရဲတယ်ဆိုရင်တရားဝင် V9 နဲ့ဆန္ဒဖော်ထုတ်ပလိုက်အဲ့လိုဘောเนาะတစ်ပင်တစ်ပင်မှာရခိုင်လူမျိုးတွေမနေရတော့ဟမ်ရခိုင်မုတ်တီမစားရတော့ဟမ်ရခိုင်နဲ့မွေဘွေးဆိုရင်ရခိုင်ကိုအရင်တက်တော့အဲ့ဓာတွေကခင်ဗျားတို့ခင်ဗျားတို့ကျွန်တော်တို့ယင်ထဲမှာခင်ဗျားတို့ကခင်ဗျားတို့ရှိတယ်ဆိုရင်တော့မှခင်ဗျားတို့ကျွန်တော်လို့ပြောကျွန်တော်လားဆိုမကျေနဲ့ပြောမှာဒါပေမဲ့ကျွန်တော်အဲ့လိုဘယ်တော့မှမပြောဘူးဗျဒါကနာကျွန်တော်ရှင်းပြမယ်တေချာနားတော့ဒီနေ့ဒီအချိန်ဒီအချိန်ခါမျိုးမှာကဒါမျိုးသွားပြောရင်ဒီရခိုင်ပြည်နယ်ရဲ့တင်မောကြီးနဲ့เนาะဒီတက်မတော်သားတွေနဲ့ဒီရဲမိသားစုတွေနဲ့ဒီရခိုင် AA နဲ့ ARSA နဲ့ RSO နဲ့စစ်တိုက်တာကဒါသူတို့ချင်းချင်းတိုက်ကြတာတိုက်တာเนาะသူတို့လည်းသူတို့နိုင်တယ်ထင်လို့သူတို့လှုပ်တာတင်မောကြီးမြုပ်သွားတယ်မလားလူ683ယောက်เนาะလူ900ပြောတယ်နော်တက်လာတယ်မရင်းကျင်တယ်တက်ပြတ်တယ်ခုတ်တက်တယ်နော်အသက်အရှင်မထားဘူးအဘယ်ရောဘယ်ရောခင်ဗျကျွန်တော်တောင်မလို့အဲ့ရခိုင်ရေးကိုကျွန်တော်ရှင်ထဲမှာပဲထားတာကျွန်တော်မပြောဘူးဘာလို့လဲမှားမှာပြောရင်ဘာလို့လဲခင်ဗျားတို့ကျွန်တော်တို့မမြင်နိုင်တဲ့အရာဗျနော်ကမ်းပေါ်မှာဓာတ်ပုံတွေပေါ်လာတယ်ဖိုတိုရှော့တွေလာပါလားမသိဘူးဗောဗျာတကယ်ကာယကံရှင်တယ်ကျွန်တော်လာမြောက်ပေးတယ်အော်ကျွန်တော်ရဲ့သမီးနဲ့ဘယ်နှစ်နှစ်ရှိပြီကျွန်တော်ရဲ့မြင်းနဲ့ဟိုအမရင်းချင်းတွေတို့ဘလို့လောက်တယ်လို့ကျွန်တော်သတင်းမားတွေ slow rose โอเคကျွန်တော်အလက်ခံပါမယ်เนาะခဏလေးเนาะသတင်းမားတွေလဲကျွန်တော်လာပြောရင်ပြောမယ်ကျွန်တော်ကပေါက်ခွဲလွယ်တဲ့ကောင်လေးဟုတ်လားကျွန်တော်ထင်းရပြီကျွန်တော်နောက်ပိုင်းဆိုရင်ဘာလို့လဲအော်ကျွန်တော်ဘယ်ရောက်ခိုင်းနေခင်ဗျားတို့ပြောသလိုဟုတ်တယ်ချာပြုတ်ပါညာကျွန်တော်လောက်ခံရတော့မကျေနပ်ဘူးเนาะကျွန်တော်ခင်ဗျားတို့ပြောတာရှင်းရှင်းလေးဘာလို့လောက်ခံရောကျွန်တော်မကျေနပ်လဲသိလားလောက်ไก่เนี่ยกูยะไข่ဖြစ်စင်တယ်ဟိုကိုတော်ဝန်းရလောက်ไก่တော့อ่ะလောက်ไก่อ่ะခင်ဗျာအချိန်မြွေးသွားมาကျွန်တော်อ่ะเนาะတက်မတော်စစ်ကြောင်းထိုးရင်အချိန်မြွေးလိုက်ပါခင်ဗျာတရားဝင်ကျွန်တော်တချို့အရာကြီးပြောပြတာပြီးတာရှိတယ်တရားမဝင်လဲလိုက်มาကျွန်တော်อ่ะအဲ့ဒါဘာလို့လဲသိလားသူတို့တရုတ်စကားပြောတာလေကျုပ်တို့ဗမာကချင်းကရားကရင်ချင်းဗမာမို့ရခိုင်ရှမ်းနေဗျာတိုင်းသား135မျိုးမဟုတ်ဘူးဒီကောင်တွေကတရုတ်စကားတွေပြောပြီးတော့တရုတ်သတင်းမှာကြေညာတယ်တရုတ်လူတွေပြောတယ်ဟုတ်လားเนาะတရုတ်လူတွေပြောတယ်မြန်မာလူမျိုးတွေမပုံနေအခုခင်ဗျားတို့ဖုံးဆက်ပေးလို့ရတယ်เนาะကျွန်တော်အဲ့အကြောင်းလေးပြောနေတာမိုးချုပ်ပါဒီကောင်ဖုံးကင်ပါပါကျွန်တော်တစ်ချက်ကြည့်ကြည့်မယ်ဒီကောင်ဖုံးနေမှာပေါ့ဒါเนาะခင်ဗျားဖြစ်စဉ်အမှန်เนาะစိတ်နာရမှာအဲ့ဒါမျိုးနာရမှာเนาะရခိုင်ကဟိုလာဖြစ်လို့ပြောတာမဟုတ်ရခိုင်အကြောင်းပြောမှာခဏလေးကျွန်တော်ဆက်ပြမယ်အဲ့နေတော့မတက်နိုင်ဘူးเนาะဟောအချိန်ကဆယ်ခွဲလို့မအိတ်လောက်ပါဘူးဒီကောင်ခဏလေးဆောင်ဖုံးဝင်တယ
ก็เพราะว่าที่ว่าเย็นวันที่เกลี้ยจันโอ้ยนี่บ่นอ่ะนี่สุดแล้วจันโอ้ยโอ้ยเว้ยเนี่ยเพื่อนนี่เดี๋ยวไปรู้มีโอ้ยเพื่อแค่เกลี้ยจันโอ้ยรู้ติดรู้ตรงอ่ะตัวคนนี้ก็จันโอ้ยย้ายเนี่ยโอ้ยเสียงเบี้ยวไหมเนาะย้ายเจ้าบีเบี้ยวบีไหมก็เลยประมาณไม่ปองเนี่ยด้วยมีสูเลยเนาะแต่เนาะแต่ไหนกันเนาะน่าจะก็วันที่จะวันจะตียังเบี้ยวเนาะมาหัวบุญเนี่ยจันโอ้ยไล่มาแต่มาพงศ์จะได้ไม่ยากหรอกจันโอ้
ောက်တစ်ခေါက်လာရင်ကားမှာမီးရှို့မယ်လို့ပြောတယ်တဲ့နော်ကျွန်တော်ကတောင်ကြီးတက်နေလို့နေရအတိအကျကျွန်တော်ကကားမောင်းနေနေမလို့ကျွန်တော်မှတ်လို့မရလို့ကျွန်တော်မဟုတ်ဖဲနဲ့ပြောမိမှဆိုလို့နောက်ဆိုရင်နဲ့စစ်တပ်ကိတ်ကတကိတ်ဖြစ်ပြီးတော့မှဒီကောင်လေးရှမ်းမြောက်မှာဒီကောင်လေးအုပ်ဆိုးတဲ့ကိတ်က9ကိတ်6ကိတ်ဖြစ်သွားမှာတဲ့အကိုတဲ့အဲ့တော့ဟိုးတဲ့နတ်ဆကဝန်ကြီးချုပ်တိအောင်ပြောပြပါတဲ့ဒါလည်းအေးပေါ့သူတို့တော်တွင်ကိစ္စရောနတ်ဆကဝန်ကြီးချုပ်ကတိချင်မှတိမှာပေါ့နော်အဲ့တော့ဟိုကျွန်တော်ပြန်ရှင်ပြောမယ်နော်မြန်မာမတ်ပုံတင်တွေ့ရင်မီးချိုးတယ်နော်ဒါကြတော့ကျွန်တော်လိမ်မဲ့ကလေးမဟုတ်ဘူးဒီကလေးကကျွန်တော်တပည့်အရင်ကျွန်တော်ညီလေးအရင်နော်အိုင်လန်ပေါ်မှာဖြတ်တန်းသွားလာနေတာနော်သူတို့လည်းပေါက်ကွဲနေတာဘလို့ဆက်လို့မှလဲပေါ့အကိုကြီးပေါ့အဲ့လိုမျိုးရှောက်မပြောဘူးနော်အခုရခိုင်ကြတော့ရခိုင်မုတ်တီမစားတော့ဘူးလို့အဓိပ္ပာယ်မရှိတာဗျာဟိုရခိုင်နေမင်းလေးမနေနဲ့တော့မနေနဲ့အဲ့လိုပြောလို့မရဘူးလေအဲ့ဒါဆိုလေခမရလေဗမာပြည်ဗမာနေအဲ့လိုမျိုးမရဘူးသူတို့ကပြည်လားဇွပြောတာဗျကျွန်တော်ခန်းစားချက်တွေကပြီးဟောလေဟိုစကပုံလေးကစကားတွေရခိုင်ဟိုရင်တက်မွေဘွေးနောက်မှတက်တယ်ဒါမျိုးမပြောရဘူးဒီချိန်မှာနော်ခမရအဲ့ဒါရခိုင်ကတိုင်းရင်သားနော်ခမရတို့အခုလောက်ကိုင်းမှာဖြစ်နေတာအဲ့ဒီကိုးကန့်နေပါတွေကခမရအမှန်တမ်းမပြောတော့တရုတ်ပဲပြောတာတရုတ်လိုပဲနေတာနော်နော်တရုတ်လိုပဲနေတရုတ်သတင်းမှာကြေညာတရုတ်အဲဩဇာခံနေဖြစ်နေပြီနော်အေးရခိုင်မှာဩဇာအာဏာခံဖြစ်တာကျွန်တော်တို့ကဘယ်ပဲကိုးကန့်တိုင်းရင်းသားလက်နက်ကိုင်ပြော TNL ပြော KNI လက်နက်ကိုင်ကိုပြော KNU လက်နက်ကိုင်ကိုပြောခမရလက်နက်မကိုင်နဲ့စီသူ့ဘာသူနေရလူတွေအများကြီးရှိတယ်အဲ့ဓာတွေကကျွန်တော်တို့နိုင်ငံတိုင်းပြည်အတခုအတွက်ခမရအစိတ်စိတ်မှမှဖြစ်သွားမဲ့စကားတွေသိတယ်မလားနော်သူတို့ကသူတို့နေပလိစီနော်နေသူတို့တဖြည်းဖြည်းတိလာလိမ့်မယ်မလုပ်ပါဘူးခမရခိုင်တိုင်းသားအကုန်လုံးလည်းထားကြွပြီးတော်လန်နေရမဟုတ်ပါဘူးဒီအေရမွေနေတာအေတော်မှခမရထုံးမြတ်နိုင်အောင်ရခိုင်မှာလာနေတာမှမဟုတ်လားနော်အဲ့တော့ဒီရခိုင်ပြည်နယ်ထဲမှာရှိတဲ့တိုင်းသားကျွန်တော်တို့ရိုးရိုးသားသားတာမန်ညီကိုမောင်နှမတွေအားစခမရကဒီဗမာတွေကဘာဖြစ်တယ်လို့ညာဖြစ်တယ်လို့ဟုတ်လားကျွန်တော်ပြောတယ်လေအမှုပညာသမားတွေညင်နေလားဒါတရားလားမတရားလားဟုတ်လားမယေရနာမိုင်းတို့နေတိုးတို့နေထလင်းတို့သူရူးဆန်တို့အော်သူလူ့ဆန်ကောင်းကောင်းလဲကျွန်တော်ဟိုတလောမှာပြောခဲ့တာပဲမပါဘူးဆိုတာနော်ဒါဒီအမားအမှန်တွေဒီလူမျိုးတွေရောပြောတာပေါ့ဗျာဟုတ်တယ်မလားအဲ့တော့အဲ့လိုတော့မလုံနဲ့နော်လုံးဝမှာအဲ့ဒီလောက်ကိုင်းပဲပဲခမတို့တတိမွေးတာခမတို့စောက်လိုင်းပေါ်မှာရုပ်မတင်မဲနဲ့ကိုယ်ရုပ်လဲကိုမတင်ဘူးဒီလိုလဲမပြောရဘူးဆိုလို့ချင်းလေကျွန်တော်တို့ပြောတာဝယ်နားထောင်လိုက်ကျွန်တော်ဒါမဟုတ်တော့အဲ့ဒီပြောတဲ့လူကိုပြောတာနော်ရှင်းရှင်းလေးပြောတာနော်တော်တော့ခမကျုပ်လောက်ကိုင်းသွားမယ်ကျုပ်လက်ရှမ်းမြောက်မှာလှုပ်ရှားခြင်းလေလှုပ်ခြင်းလေနေတဲ့ကောင်လောက်ကိုင်းကိုခမအလံချုံပြီးတက်မယ်ကောင်နော်စောင့်ကြည့်နေပါနော်အဲ့ဒါအလုံးနဲ့တက်တည်ပြမှာပါအဲ့အရာခမတိတ်မကြပါဘူးသူ့ရာသူ့ကြောင်တရားနဲ့သူရောက်လာမှာပါဖြစ်လာမှာပါနော်နော်ပေးရောလဲပေးပါဗျာနိုင်ငံကောင်းဆောင်ပေးလိုက်တယ်ဆိုလဲဒါသူ့ခင်မှာပေးရတာလေဒါသူ့သမိုင်းပေါ့ဟုတ်လားသူညံ့လို့သူပေးတာဗျာရှင်းရှင်းလေးဟုတ်တယ်နော်ကျွန်တော်တို့အရင်သမိုင်းနေလာမလန်ပြနဲ့အရင်သမိုင်းလက်ထက်မှာကိုပိုင်အုပ်ချုပ်ခွင့်ပဲပေးတာနော်ဒါကြီးကိုဒီနေမီကြီးကိုမင်းတို့ယူဆိုပြီးတော့ပေးလိုက်တာမဟုတ်ဘူးမြန်မာနိုင်ငံအလံအထက်မှာပဲရှိတယ်ကျွန်တော်တို့ကသူတို့ပေးခြင်းပေးမပေးခြင်းနေဘိမ်းမဲလို့လို့ဖာပဲခြားခြားဘာပဲဖြစ်ဖြစ်ကျွန်တော်တို့လည်းမဆိုင်ဘူးကျွန်တော်တို့နိုင်ငံအလံမြန်မာလူမျိုးမလာရဘူးလို့မြန်မာလူမျိုးပိုင်ဘာဖြစ်တယ်လို့ညာဖြစ်တယ်လို့နော်မင်းတို့ကမီးရှို့မှာလို့ပြောတာကတော့ဒါကမြေပြင်မှာတရားဝင်ပြောတာနော်မြေပြင်မှာပြောတာတော့လူတိုင်းသိတယ်အိုက်နေမှာခံစားနေတဲ့လူတိုင်းသိတယ်သွားနေတဲ့လူတိုင်းသိတယ်เนาะအေးအဲ့ဒါအောင်မှဒီလောက်ကောင်အောင်မှလုံးဝကျွန်တော်တို့ကဟိုနေမျိုးမြန်မာနိုင်ငံမြေပုံဖဲ့ပေးလိုက်ရတာတို့ဟာမြန်မာနိုင်ငံအလက်မထောင်းမြန်မာနိုင်ငံမြေပုံဖဲ့ပေးရတာလေမဟုတ်လားဒါကျွန်တော်ပြောပြတော့ဒါရခိုင်ပြည်သားကျွန်တော်မပြောဘူးเนาะတိုင်းရင်းသားဖြစ်နေတယ်ကျွန်တော်တို့ကစွပြောလို့မရဘူးအေးရမေလောကဂျိုးမွေနေတာဒီကောင်ကအိုက်ထုံးမြတ်နိုင်ရเนาะနော်အဲ့လိုမျိုးမယုံရင်မင်းတို့ရခိုင်ထွက်သွားပါလားပါလို့ခင်ဗျားတို့သွားပြောပါလားပြောလို့မရဘူးအဲ့လိုမျိုးနော်
ကိုဘုံကလည်းခုနစနေမော်မော်လိုက်မှာရခိုင်ပြောတဲ့စကားကြီးစစ်မှုတန်းဝင်ထမ်းပြီးရခိုင်ပြည်လာခဲ့ဗမာတွေကိုပြောနေရတယ်ရခိုင်ကအတန်သိပ်မဝေးတဲ့ရခိုင်နဲ့မသိပါဘူးဗျာအဲ့အိုင်နေသားမှာကျွန်တော်ကြောင့်ကျွန်တော်ပြောမယ်ကျွန်တော်ဘတူးလိုက်မှာလည်းမကြည့်ဘူးကျွန်တော်ဘတူးလိုက်မှာလည်းစိတ်ဝင်စားဘူးနော်ကျွန်တော်ကပြက်ပြက်သားသားနေရဲကောဘတူးလိုက်မှာလည်းကျွန်တော်သွားပြီးတော့ဖင်ဝင်သွားဝင်မရတာကျွန်တော်တယောက်တည်းပြောမယ်ကျွန်တော်လိုက်မှာလာပြောချင်တယ်ဆိုနိုင်ငံအတွက်အကျိုးစီးပွားရှိမယ်ခေါင်းကျိုးလိုရာရှိမယ်ဆိုပြောဘတူးမနေရင်ကျွန်တော်လက်ခံတယ်ကျွန်တော်ထိုင်ကြည့်ပေးမယ်နော်အဲ့ကျွန်တော်ကအပြင်အစနေမောင်မောင်တို့ဘာအကြောင်းကြီးလာမယ်ဘောနဲ့ကျွန်တော်မသိချင်ဘူးနော်ပြောပြီးသားသူ့ဘာသူဖယ်လိုက်မှာပြောပြောနော်အဲ့တော့ကြတော့ဟိုဘောနော်အခုရခိုင်နေဆိုတာကတိုင်းရင်းသားတွေထွန်းမြတ်နိုင်ရတပုံပဲနော်ထွန်းမြတ်နိုင်တပုံဆိုတာကိုရခိုင်တိုင်းရင်းသားသိအောင်ပဲပြောရမှာသူတို့ကသူတို့ရခိုင်သူတို့ထွန်းမြတ်နိုင်ဘက်ကပါတယ်ဆိုရင်ဝင်လိမ့်မယ်သူတို့ဘာသူတို့ဝင်ပြီးချလိမ့်မယ်ဗျာရှင်းလားဒါတက်မတော်ကသူတို့ဘာသူတို့သိတယ်သူတို့ဘာသူတို့ဖြစ်လိမ့်မယ်နော်အေးကျွန်တော်တို့ပြောရမှာအခုနတ်ဆာကအစိုးရကိုပြောရမှာကလောက်ကိုင်းမှာချင်းရွှေရော်မှာဟိုပန်မှာမြန်မာနိုင်ငံအလံမထောင်ရင်ဒါမြန်မာပြည်ကိုဖဲ့ပေးတာလားမေးရမှာလေမြန်မာနိုင်ငံအလံမတော်ရင်မြန်မာပြည်ကိုမေးရမှာပြည်သူတယောက်တည်းအနေနဲ့မေးတာဟုတ်လားပြည်သူကိုလေးစားတယ်ပြည်သူနဲ့လက်တွဲကူညီပြီးတော့လုပ်မယ်ပြည်သူကိုယုံကြည်တယ်ပြည်သူရဲ့အားရှိတယ်ဆိုရင်မေးရမှာပဲကျွန်တော်တို့မေးတာကိုအတိမတ်ပြုရမှာကျွန်တော်ကတိုင်းပြည်ကိုချစ်လို့ကျွန်တော်နိုင်ငံအလံကိုချစ်လို့ကျွန်တော်မေးတာဟုတ်လားနော်အဘတို့လက်ထက်ကကြမှာဟုတ်လားအဘလက်ထက်ကြမှာဒါကြီးပြရဆိုရင်မဟုတ်သေးဘူးလေအဘလက်ထက်ကြမှာအဲ့ဒီနိုင်ငံမြန်မာနိုင်ငံအလံကြီးကိုခွေးကိုခြုံခိုင်းတယ်မီးရှို့တယ်စီရီပရိုးတူနေတက်ထူတယ်ဟုတ်လားဟမ်မြန်မာပြည်အလံမထောင်တော့ဘူးဆိုရင်ဒါမြန်မာပြည်အလံမထောင်အဲ့ဒီနေရာကျွန်တော်တို့နေရာမဟုတ်တော့ဘူးနော်မဟုတ်တော့ဘူးကျွန်တော်တို့အဲ့ကိုပဲသွားမှာအဲ့ကိုပဲခြိုက်ပြန်ရအောင်ခြားမှာနော်အဲ့ကိုပဲပြန်ရအောင်ခြားခိုင်းမှာနော်ခင်ဗျဗမာ38တန်းရှိတယ်အကုန်သိရင်သိပလိစီရှင်းတယ်နော်အကုန်သိရင်သိသွားပလိစီလူတွေကအသက်တစ်ချောင်းပဲပါတာနော်ဒီကောင်နေဘယ်နဲ့တန်းရှိလို့လီးတဲ့တက်ထိုးမှာကျွန်တော်ကနော်လှုပ်ကြည့်လိုက်ပါနော်အားကြောင့်မလို့ဗမာစစ်ထကြွလာရင်ကာလနာတိုက်မှာနော်နော်အခုကဗမာလူမျိုးကတရားဥပဒေစိုးမိုးမှုအောက်မှာနေနေလို့တချို့ဗမာပေါ့နော်တချို့သောဗမာတွေလည်းကွဲနေတာပါပဲပြောပြတာပါနော်ကိုဗမာနိုင်ငံအလံကိုမင်းတို့ကိုကန့်မကားလို့ MND မကားလို့ဝါမကားလို့ကြိုက်တဲ့ကောင်နေနော်ဗမာမလာရဘူးလို့ဗမာမပုံနေမလာရဘူးလို့ဗမာအလံမထောင်ရရင်တော့လက်ရှိအစိုးရမှတာဝန်ရှိတယ်နော်အစိုးရလက်ထက်ကဒီအဘတို့အစိုးရလက်ထက်ကမှဖြစ်သွားရင်ဘာလို့တမိုင်းဟမရဘူးဒါပေမဲ့ကျွန်တော်တို့ပြည်သူလူထုတော့မတားမခံဘူးလက်မခံဘူးနော်အဲ့ခဏတို့သွေးစုအာမှာရခိုင်ဘက်မဟုတ်ဘူးရခိုင်ဘက်ကတော့ဒီတင်းမောပေါ်မှာဘုံကျဲလိုက်တယ်နော်စစ်တင်းမောဘုံကျဲတယ်ဘုံကျဲတဲ့စစ်တပ်မိသားစုဝင်နေရဲတပ်ဖွဲ့ဝင်မိသားစုတွေကြာဆုံးတယ်တေဆုံးတယ်နော်ဒါကိုဘလို့ကင်တွေပြင်ရှင်းမလဲဆိုတာလည်းဒီအစိုးရကိစ္စနော်ရခိုင်ပြည်မှာအခုချိန်ထိမြန်မာအလံရှိနေသေးတယ်ဘာမှဖြစ်ဘူးနော်အဲ့ဒါကိုနားလဲဖို့တော့လိုတယ်အဲ့ဒါကိုဇွတ်ပြီးတော့မှဟိုလူမျိုးရေးမုံတီးအောင်လို့ထားကြွအောင်လို့မလုံနဲ့နော်တရုတ်စကားပြောတရုတ်ဗမာပြည်ကတရုတ်မဟုတ်ဘူးဒီတရုတ်တွေကနော်နောက်ကတရုတ်တွေဗမာပြည်ကတရုတ်ဆိုရင်ဗမာစကားပြောတတ်လားပြောလားအဲကိုကန်းကိုမေကိုလိုးတွေကိုအဲ MND ကောင်းတွေကိုဟမ်ဗမာစကားပြောဗမာစာရေးမြန်မာနိုင်ငံသချင်းဆိုခိုင်းဟုတ်လားခမရရခိုင်ခမအကုန်လုံးထုံးမြတ်နိုင်ကိုမေကိုလိုးဝါသာဗမာသချင်းဒါကဘာမကြီးကဘာမကြီးဒါတို့မြေဒါတို့ပြီးဒီကောင်အကုန်ရရတယ်နော်အဲထုံးမြတ်နိုင်ကိုယ်တိုင်ရရတယ်အဲ့သချင်းကမရရဆောက်ချောင်းမရှိဘူးနော်အေးအကျွန်တော်ပြောတာကိုခမတို့ခွဲကြပြီးတော့အုံနောက်နဲ့တော့ကျောက်ကဒီရက်ပိုင်းတွင်းဝေးနေလို့နော်ကျောက်ကပြောချင်တာဦးလေးကိုရလို့ခမတို့ဖြစ်ရမှာအဲ့ဘက်ကိုမဟုတ်အဲ့ဒါအာယုံပြောင်းတာနော်ရတယ်အယောက်900ကျော်တည်ရွာတယ်မလားလုံးလုံးနိုင်တယ်လုံးလုံးနိုင်တယ်ပြဿနာရှင်းလို့ရတယ်ဒီကောင်လဲအဲ့မှာနေတာမဟုတ်ဘူးဒီမှာကနေပြီးတော့မှလှုပ်နေတာလာချိုးနာရီသဘောပေါက်လားနော်အဲ့တော့ကြတော့ခမားတို့အာယုံမပြောင်းနဲ့အဲ့ရခိုင်ကကိုတိုင်းရင်သားညီကိုမောင်နဲ့မှခဏထားသူကိစ္စသူရှင်းလိုက်မယ်အစိုးရကဒီကဖြစ်နေတာကျွန်တော်ကလောက်ကိုင်းဘက်ကကိုကန့်နေအဲ့ MNDA တွေ
เนาะจนเราดีอันนั้นนี่เราถ่ายแท้ไม่เปียวเนาะเออตัวตัวรู้ป่ะตัวเราได้รู้กูจันทร์รู้ว่าจันทร์รู้ว่าดีอันนั้นนี่กูท้าวิโดมาโกงกันว่าจันทร์รู้เปียวมาเนาะไอ้ที่อยู่สกัดเปียววิโดมาพม่าแล้วกูคุยกับชาวเนี่ยกองเลยจันทร์รู้ว่าเปียวมาเชื่อมิละเนาะไอ้เราท้าเลยไอ้อันไอ้อันไอ้ที่นักเชี่ยวกูเขมารู้เชียงไห้นะนักเชี่ยวกูเชียงไห้นะเขมารู้กูจะใครบ้างกูเสียยาวตัวเปียมีอ่ะจะใครนี่มาลองเนี่ยรู้ขมารู้โกกันมาลานี่รู้รู้ว่ามาที่อยู่สกัดเปียวละยังไงขมารู้เปียวเองน่าเลยเลยปมาซาดีเนี่ยยังไงเนี่ยปมาบาลามาไม่เสียบูตัวเบาละยังไงเนี่ยปมาเราต้องจริงดีจริงดีจะจะเด็ดคู่กูโจลงโจทีแรกกูโจลงตัวไหนไม่ช่วยไอ้ทุ่มยันไหนสุดเลยกูไม่กูรู้เลยตัวตุนี้อะตุนี้ยังไงได้นาฬิกากูมองไม่ทีแรกมันนี่เนี่ยดูดีอะกูรู้เนาะย้อมมาช้าเนี่ยจะน้องอะไรไม่รู้มาใจบูขมารู้น่าเลยของพี่พี่อะไรบ้างเนาะจะน้องเลยเสียอีลูกเลยไม่เทเนี่ยจันทร์ดีจังเลยพี่เจน่าจ้าบีดีก้าฮูเบ้เดี๋ยวละอะไรเบ้ฮูเบ้ก็ยิ้มจีบูเนาะอะไรเนี่ยเนี่ยจะบอกท่าเนาะอะไรอยู่ดูมือลงสมุนเนี่ยตุ้มยาชอบเจ้าไหนจะใครมูดีมาซานเนี่ยตุ้มขมารู้มาซาโร่กูใจกูซาบ่ป้าซาอีลูกเลยจะใครมูดีมาซานเนี่ยกูใจกูซาบ่ตุ้มบอกอยู่จะใครมูดีอะจะใครมาลูกเดาละพม่าเรื่อยจะใครมูดีลูกเดาละเว้ยเออแต่ยังน่าสิลงยิ้มยิ้มใส่แต่ตุ้มเนี่ยตอนอะไรสิ่งนี้เลยสัวพี่พี่ละยังไงมูดีอะพม่ามายังไงมาลูกเดาละมูบูอะไรมูเป็กเลยเนี่ยกังยูดีดีสิไอมาเลยไม่เรียนลูกซานี่ละเว้ยงาเพลีบาลีบาลีบีโรมาเท่าไรชูเชกูเกนงาบีเลงาบีดองเลยเนี่ยถอยไรเองช่วยไปช่วยนาชีช่วยคบเป็นเจ้ามาหูได้มาพิจารณาเนี่ยเขมรู้เนาะเอร่าท่าไรโรเอร่าจันทร์พิจารณาคุชินคุชินพิจารณาเนาะเขมรู้อายุมาตุลเลยเนี่ยเขมรู้ตัดเชนยังไงไหนงานด้วยอัตเตอร์บียามากาเชมีเนี่ยมีเอาไว้ลาวไก่ไหมเนาะลาวไก่ไหมเนาะกูกันเอ็มดีไม่เป็นเล่าชีเรื่องสูบีโดมาขมิ้นที่โซย่าตู้นี่นะชนโรเล่ปวดเทียนเปลี่ยนเนาะชนโรเปลี่ยนสกายมาป่าเลยอ่ะป้าเมียมาแม่ปู่นี่เนี่ยมาตัวยาวเมียมาลุงมือมาตัวยาวเนาะตัวเดียวเองเนาะมาตัวนี้มาเปลี่ยนเนี่ยเนาะมาสิริบรูรีอุลลงนี่ละเมียมาไหนไงท้าวเมียมาลุงมือมาตัวยาวเมียมาแม่ปู่นี่มาบ่าวสุดละอาเมย์โตเลยกิซาริลุเปลี่ยนท้าเมียมาไหนไงอันแรงทองบีมาทางเบี้ยเนี่ยมาบิวเบียร์อะไรเอาอะไรกันอ่ะป้าเบียร์ตัวเองอ่ะป้ารู้สาวโตมาจ้าลูกพี่ด่าด่าไหมแล้วยี่โอโจเนี่ยรู้สาวโตมาจ้าลูกพี่ด่าจ้าจันโนจันโนยังเจเนียกิวน่าสิเนี่ยจันโนพี่ว่าเนาะจันโนประตูมาปุ๊กก็สว่างยามาหูเนี่ยมาในงานเย่ในงานโนสู้ยาโอโจนี่เดือดรู้ว่าเนี่ยมาในงานอะไรมาทางยาเบี้ยเนี่ยดีใจปีตัวเลยสวยอันนั้นเลชีสุยาโอโยโย่เจ้าโยโย่เนี่ยลูกตัวอะไรไปลงวันละขันลงไม่เอาเนาะเนาะไอ้เราจะรอพิจารณาไม่ใช่ไอ้แม่นี่เลยจะนอนมาพับบุจะนอนขมิ้วเลยเช่ามายีเนี่ยเนาะไอ้แม่นี่พับเลยสาวต้องจ่ายแม่นี่มาอู้เนาะป้ามาเลยโอ้แม่ละมาเลยมาตีไปเนี่ยอะไรมือจะนอนยัดไล่กูหลานเอาเช่นนี่ละเนาะ